အားလုံးမင်္ဂလာပါရှင်မိုင်စတာမြန်မာရဲ့စေရုအကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့နင်းစီမာလီရီရဲ့အသေးသေးကမင်နာချော်လီနမ်ဂျူဟုတ်နဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အချက်၅ချက်ကိုမျှဝေပေးချင်ပါတယ်နံပါတ်အတန်ထွက်ကတော့တိတ်ပြီးအောင်မင်မမဟုတ်ပါဘူးเนาะဒါပေမဲ့ဒီမင်နာလီကတော့အားလုံးယဉ်နိပိတာဖြစ်မယ်လို့ထင်ပါတယ် ထောင်ကိုရာ62ခုနှစ်ဖေဖော်ဝါရီလ22ရက်နေ့ကတန်ကိုရီးယားနိုင်ငံဘူဆန်မှာမွေးဖွားခဲ့တာဖြစ်ပြီးတော့အရက်မြင့်ကတက်တက်မှ88မီတာရှိပါတယ်เนาะသူမျိုးစားကတော့အေးဖြစ်ပါတယ်တူဦးတီတော့သားဖြစ်ပြီးတော့ညံကောင်းတို့လို့ IQ ကတရာ35ရှိပါတယ်လက်ရှိနက်ဖလစ်မှာသူကောင်းဆောင်မင်းသားဖြစ်ပါဝင်ထားတဲ့စတာတပ်ဆိုတဲ့ဇလန်တွေ့လေးပြသနေပါတယ်เนาะအဲ့ဒီထဲမှာမင်းသမီးချော်လေးဆူစီနဲ့တွေ့
ဒီနေ့ဆိုရင်ဒီနေ့ကတော့ကျွန်တော်တို့ရဲ့ဇလံတွေမှာမော်ရယ်အဖြစ်စတင်လှူချခဲ့ပြီးတော့ဟူအာယူစကူးဇလံတွေမှာစတင်လူသိများလာခဲ့တာဖြစ်ပါတယ်အိမ်နာမှာတော့ဝိတ်လစ်တင်ဖယ်ရီကင်ဘူဂျူဗပ်အော့သဒဝါတာဂေါ့ဖ်ချီဖ်အင်အထရပ်စတာတပ်ဆိုတဲ့ဇလံတွေမှာလည်းပို့ပြီးတော့လူသိများအောင်မြင်ခဲ့တာဖြစ်ပါတယ် ကတော့ကြက်သားကိုနှက်သက်ပြီးတော့တော့ပုတ်ကြီးချက်တာအရန်ကောင်းတဲ့သူဖြစ်ပါတယ်တဲ့သူအကြိုက်ဆုံးအရာကတော့အနက်ရောင်နဲ့အပြာရောင်ပါအကြိုက်ဆုံးအသီးကတော့စတော်ဘယ်ရီမက်မွန်ပန်းသီးစပြက်သီးတို့ဖြစ်ပါတယ်ရုပ်ရှင်ကြည့်ရတာတခြင်းကောက်ကောက်လေးတွေရှာပြီးတော့နားထောင်ရတာမျိုးကိုလည်းနှက်သက်တယ်လို့သိရပါတယ်မအိတ်ခင်၄မိနစ်လောက်မှာတိုက်ထိုးပြီးမှအစ်တက်ပါတယ်တဲ့ basketball ကစားရတာကိုလည်းနှက်သက်ပြီးတော့အောင်စားပွဲတွေကြည့်ရတာလည်းနှက်သက်တယ်လို့သိရပါတယ်လူသိများတဲ့အခြေအရေကတော့သူနဲ့အတူတွဲဖက်တရုပ်ဆောင်တဲ့ weightlifting fairy kimbo ju ဇလံတွေကမင်းသမီးလေးနဲ့တွဲခဲ့မှုပါတယ်နော်စပင်အတူနဲ့မိန်းကလေးမျိုးကိုသဘောကျတယ်လို့လည်းသိရပါတယ်အရန်လဲ romantic ဆန်သူဖြစ်ပါတယ်ဒါကတော့နင်းစီမာလေးတွေရဲ့အသေးသေးကမင်းသားချော်လေး Namjoo Hyuk နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်၅ချက်ကိုမျှဝေပေးခဲ့တာဖြစ်ပါတယ်ဒီစီရီတို့အကြောင်းအစီအစဉ်မှာအမားလေးတွေပါသွားရင်လည်းသိခံထားလေးပေးပါလို့တောင်းဆိုချင်ပါတယ်နောက်စီစဉ်တွေမှာအများကြီးကြိုးစားပြီးတော့တင်ဆက်ပေးသွားအောင်ပါဖြစ်လို့ဆောင်မြော်ကြည့်ရှုအားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်